ူကြီးတွေအတွက်ဖုန်းတစ်လုံးထက် tablet တစ်လုံးကိုဘာလို့ပို့ပြီးရွေးချယ်တင်တာလဲဒါကိုဒီ feature လေးမှာပြောပြပေးမယ်ဒါအတွက်ကိုတော့စေသိန်းဝင်းချင်ပါစီရန်တိတ်ပြီးတော့မခွာတဲ့ Redmi Note 30 Pro နဲ့ပြီးတော့ Mi Pad 6 လေးကိုရှင်းပြီးတော့ပြောပြပေးပါမယ်ပထမဆုံးတစ်ချက်ကတော့ battery ပါဘာလို့လဲဆိုတော့ battery နည်းနည်းလေးလျော့တာနဲ့စိတ်ခွေစူးမှုတွေအရန်ဖြစ်တဲ့လူကြီးတွေကြောင့်ပါဒါအတွက် tablet တစ်လုံးမှာဆိုလို့ရှိရင်တော့ Redmi Pad 6မှာဆိုလို့ရှိရင် 1840 mAh power battery ကိုသုံးမိထားတယ်ဒါပေမဲ့ Redmi Note 30 Pro မှာဆိုလို့ရှိရင်တော့ 9100 mAh power battery ပဲပါတယ်ဒါကြောင့်မလို့ battery ချင်းရှင်မယ်ဆိုလို့ရှိရင်လည်း tablet ကအများကြီးပိုခံပါတယ်နောက်ထပ်တစ်ချက်ကတော့ Samsung site ပါ tablet တစ်လုံးမှာဆိုလို့ရှိရင်ဥပမာ Redmi Pad 6မှာဆိုလို့ရှိရင် 11 inches တောင်မှာရှိရဲ့ Samsung site ရှိရဲ့ဒါပေမဲ့လို့Redmi Note 30 Pro မှာဆိုလို့ရှိရင်တော့ 6.67 inches ပဲရှိရဲ့ဒီတော့ Samsung site ချင်းရှင်မယ်ဆိုလို့ရှိရင် tablet ကအများကြီးပဲပိုတာတယ်ဒါကြောင့်မလို့လူကြီးတွေအတွက်စားဖက်မှာပါ냐ဆိုလို့ရှိရင်လည်းစလုံး size ကြီးကြီး screen size ကြီးကြီးနဲ့အရန်ကိုပဲအဆင်ပြေစေမှာပါ။အားနည်းချက်အနေနဲ့ကတော့ tablet တွေကဖုန်းတွေလောက်တော့ camera ဘိုင်းတော့မကောင်းဘူး။ဒါပေမဲ့လူကြီးတွေအနေနဲ့ကဒါကလည်းတိတ်ပြီးတော့ကျတော့မလိုအပ်ဘူး။ပြီးတော့ game တွေဆော့မယ်ဆိုလို့ရှိရင်လည်းလူကြီးတွေက Candy Crush လောက်ပဲဆော့မှာဆိုတော့ဒီလောက်ကတော့ပုပ်ပုပ်ပွားပွားလေးနဲ့အဆင်ပြေပြီးဆော့လို့ရတယ်ပေါ့နော်။ဒါကြောင့်မလို့သူတို့အတွက် tablet တွေလုံးရွေးတယ်ဆိုတော့ဒါတိတ်ပြီးတော့မှားတဲ့ option တစ်ခုတော့ဖြစ်မနေဘူး။ဒါဆိုလို့ရှိရင်တော့လူကြီးတွေအတွက်ဖုန်းတစ်လုံးထက် tablet တစ်လုံးကပိုပြီးတော့ကျတော့ရွေးချယ်တင်နေစီမှာတော့အားလုံးလည်းပဲစဉ်းစားမိလောက်ဖြစ်ပါတယ်နောက်ထပ်ဖြစ်ချင်တော့ပြန်ကြည့်ကြမယ်နော်